ယခုသင်ပြီးသည့်ရှင်းနားလဲပါတယ်တဲ့အင်္ဂလိပ်စာကဲဖေးကဗီဒီယိုကြည့်နားထောင်လေ့လာတဲ့အခါမှာတဲ့ဝါစီဥမာရေးပြီးလို့ဝါရီဖြစ်ရပါတယ်ဒါသူမေးတဲ့မေးခွန်းပေါ့နော်အဲ့တော့ तू ကလုံးလုံးနေတာတော့လကောင်းဒါမှမဟုတ်အကြောင်းတက်တာတော့လကောင်းပေါ့နော်ဗီဒီယိုကြီးကြည့်ပြီးတော့ तू နားထောင်ရင်းနဲ့ဝါစ်တီချရေးရတယ်ရှင်းရှင်းမေးဖို့အဲ့လိုမျိုးရေးတဲ့အခါမှာဝါရီဖြစ်တဲ့ဘာကြောင့်လဲဆိုရင်မှားသွားလို့အဲ့မှားသွားတာဘာကြောင့်ဖြစ်ရတာလဲဆိုရင်ကျွန်တော်ဒီဓာတ်ရိုက်ပြောမယ်ဆိုရင်တော့ तू က listening ကြောင့်ပဲဖြစ်ရတာပေါ့နော် listening ကို तू ကနားထောင်ရင်းနဲ့ဒီစကားလုံးမှားပြီးရေးမိတာအဲ့ကျွန်တော် listening နားလည်ဖို့အတွက်ဖြစ်နိုင်ရေးရှိတာတော့အကြောင်းနှစ်ချက်ကြောင့်ဖြစ်နေဆရာဟိုမှာလည်းရှင်းခဲ့ပါအကြောင်းနဲ့ချက်ကြောင့်ဘာကြောင့်ဖြစ်ရလဲဆိုရင်ပထမတစ်ခုက listening ကိုကနားထောင်လေ့လာမှရှိလို့သူကတော့ဗီဒီယိုကြည့်ပြီးတော့လုပ်နေရတာဆိုတဲ့ပဲဖြစ်နိုင်ကြရပါလေဆိုရင်အတန်ပြည့်ရဲ့သဘောတရားပေါ့နော်ဒါနောက်တစ်ချက်ပေါ့အတန်ပြည့်ရဲ့သဘောတရားကိုသူကသဘောမပေါက်တဲ့အတွက်တခါတလေမှ listening နားထောင်တာအခက်အခဲဖြစ်နေတယ်ဘယ်လိုလဲလို့ဆိုရင်ဆရာဦးမှပြရမယ်ဆိုရင်ဆရာတကူတော့ဒီ international school မှာကျောင်းတက်ခဲ့တော့ဆရာတို့အကုန် group line စုပြီးတော့လုပ်လို့ရတာရှိတယ်ပေါ့နော်တခါတလေမှ꽌လိုင်းတစ်ပိတ်နေဆရာတို့လုပ်ရတာရှိတယ်အဲ့လိုဝဲလို့တဲ့အခါမှာဒါပထမဆုံးပေါ့နော် first year တော့မှာပေါ့အဲ့တော့ဒီ international school မှာဆိုတော့နိုင်ငံတကာအကြောင်းသားတွေလာပြီးတော့ကျောင်းတက်ကြတယ်အဲ့လိုနိုင်ငံတကာလာပြီးကျောင်းတက်တဲ့အခါမှာဒီအကုန်လုံးကိုဒီစုဝေးလိုက်တာပေါ့နော်ညာ first year ကျောင်းသားတွေစုပြီးတော့စီးဝေးလိုက်တယ်စီးဝေးပြီးတော့ဘာလုပ်ကြမလဲပေါ့နော်အဲ့အခါမှာလုံးဝအကြောင်းအရာကသူကဒီပွဲလို့လုပ်မယ်အဲ့ပွဲမှာ banner လေးထားခြင်းနော် banner လေးနဲ့ပေါ့နော်ငွေကြီးစာရန်လေးရင်းမယ်အဲ့ငွေကြီးစာရန်ပုံစံကိုတယောက်ကပြောတာပေါ့နော်များသောဖြစ်တော့ဒီကောင်းဆောင်တော့အဲကောင်းဆောင်ကသူက V9 လုံးမယ်ပေါ့ V9 လုံးမယ်လို့ပြောလိုက် V9 လုံးမယ်လို့ဆိုတဲ့အခါကျတော့ကောင်းဆောင်လည်းညာမြန်မာတယောက် V9 လုံးမယ်လို့ပြောလိုက်တဲ့အခါမှာကျန်တဲ့နိုင်ငံသားတွေကနားမလည်ဒါဝင်ဆရာကိုစဉ်းနေကြီးတာပါတယ်ဒီအကြောင်းအရာ pronunciation ကအရေးကြီးလားမကြီးလားဆိုတဲ့အကြောင်းအရာအဲသူက V9 လို့ပြောလိုက်တယ်ငါတို့ V9 လုံးမယ်ပေါ့နော် V9 လုံးမယ်ဆိုတော့ဟိုကနေနားမလည်ဘာပြောမှမသိဘူးအဲ V9 ဆိုတဲ့ဘောရရမသိဘူးဟောရှင်းပြတယ်ဒါနဲ့မသိဘူးမသိတော့အဲ့ချိန်မှာတကယ်ဘာဖြစ်သွားလဲဆိုရင်သူ့ရဲ့အတန်ပြတ်လွဲနေတယ်ဆရာတို့V9 လို့ဆိုပြီးတော့သွားပြီးသူကတုံးထားတာတကယ်ပြောတော့ဒါပေမဲ့ဆရာအရှင်မှာဝင်ပြီးတော့ပြောပြရတာเนาะအာ V9 ပေါ့ဒီအောင် V9 ဆိုရတယ်ဆရာစကလုံးလေးဝင်ဖြစ်ပြရတော့ Vinyl အတန်းတော့ဝင်ရက Vinyl ဆိုတော့ V9 လို့တုံးနေတဲ့ဟာက Vinyl လို့ဖြစ်သွားတော့အကယ်၍ကိုကသူများအဲ့လိုမျိုး Vinyl လို့ပြောရင်လည်းကိုကအဲ့ဒါကိုသိမှာမဟုတ်ဘူးဘာလို့ I want to make Vinyl လို့သူပြောခြင်းတယ်ပေါ့ဒါပေမဲ့ကိုကအဲ့ Vinyl ဆိုတဲ့ဟာကိုမသိဘူးကိုသိတာက V9 လို့သိတာလေဒါဆိုရင်အဲ့ရနားမလဲဘာလို့ဖြစ်သွားလဲဒါကတလုံးပေါ့နော်အဲ့လိုမျိုးစာကြောင်းတွေဆက်ပြီးပြောရင်ကိုစိုးသွားလိမ့်မယ်နားမလဲနောက်တစ်ချက်ကတော့ကိုက vocabulary တချို့ဟာလေးအားနေတာဖြစ်နေအဲ့ဟာကတော့ကတော့ကိုကအတန်တွက်ခဲ့သဘောတရားနဲ့တော့နည်းနည်းလေးသက်ဆိုင်မှုတော့ရှိတယ်တခါဒီကိုတည်ပြီးသားစကလုံးကနေတဲ့ဒီအတန်တွက်လွဲတဲ့အတွက်ကြောင့်တခါဒီလွဲချော်မှုတွေရှိတယ်နားမလဲတာဖြစ်နေဒါကြောင့်ဒီဟာကိုဆရာပြန်ပြီးတော့ဖြေပြရမယ်ဆိုရင်တော့ဗီဒီယိုကြည့်ပြီးနားထောင်တဲ့အခက်အခဲရှိတာဒီနံပါတ်1 listening မများသေးလို့ပေါ့နော်နံပါတ်2ကတော့အတန်တွက်သူ့ရဲ့အတန်တွက်ကိုအတန်တွက်မင်းလမ်းမနေတာပေါ့နော်အဓိကတော့ကိုယ်တန်တွက်လွဲနေတာအများကြီးပဲဆရာတို့ရဲ့အတန်တွက်တော်တော်များများဒီဆရာတို့ 90% နော်အဲ့လောက်ကြော်ကြော်လောက်ကိုအတန်တွက်ကလွဲနေတယ်အဲ့တော့အင်္ဂလိပ်စကားပြောလည်လာခြင်းနဲ့ကိုကအင်္ဂလိပ်စကားပြောအတွက်ကိုလမ်းလျှောက်နေတယ်ဆိုရင်တော့အတန်တွက်လည်လာဖို့လူကိုလွဲတယ်ဆိုတဲ့အချက်ကိုအများအကောင်းထဲမှာထည့်ထားဖို့လွဲတယ်အဲ့ဒါကတကယ်ကိုအရေးပါပေါ့နော်အဲ့တော့အတန်တွက်သဘောတရားတွေ pronunciation သဘောတရားတွေကိုလည်လာပါအဲ့တော့ကိုကလည်လာရလည်လာတဲ့နည်းလမ်းတွေကတော့အများကြီးပဲဒီနေ့နေလာတဲ့အများကြီးသင်ပြတာလည်းရှိတယ်ကိုအစီအပြေတဲ့နေရာမှာလေ့လာကြည့်ပါဒါကတော့အတန်တွက်သဘောတရားသိသွားရဆိုရင်ကိုကြည့်ခြင်းတဲ့ဗီဒီယိုတော်တော်လေးကိုနားလည်သွားလိမ့်မယ်နောက်တစ်ခါ listening ပုံမှန်လေးနားထောင်သွားတယ်သူနဲ့နားယူသွားတယ်ဆိုရင်အဲ့ဒီ scene ကကိုနားလည်လာပါလိမ့်မယ်ချရည်တဲ့ခါမှလည်းမှားမမို့တော့ပါအဲ့တော့တစ်ခါဒီမှာဒီ what's you မှားရည်တယ်ဆိုတော့ what is ပြရတယ်ဆိုတော့တစ်ခါဒီကိုရည်တာမှားတာလည်းပြင်ဖြစ်နိုင်ပါကိုကနားထဲမှာကြားတော့ရည်တာပေါ့နော်ဒါမြန်မာလိုရည်ရင်တော့တစ်ခါဒီလွဲလွဲနိုင်ပါအဲ့တော့ဒါအဲ့ what is ဖြစ်ပါနဲ့ဒါ learning process တခုမှာတော့ warish ကဆရာတို့ဖေးရမယ့်ဟာဆိုတဲ့ဆရာဟိုဗီဒီယိုတွေမှာပြောခဲ့ပြီးသားဆိုတဲ့ဒီမှာကတော့ပုံမှန်အဖြစ်ဆက်ပြီးတော့လေ့လာပါပြန်ရမယ့်နှစ်ချက်ရှိတယ် listening ပုံပြီးကောင်းအောင်လုပ်ပါနောက်တစ်ချက်က pronunciation ကောင်းအောင်ပြန်ပါဒါဆိုရင်အဆင်ပြေပါလိမ့်မယ်နောက် english music တွေကိုတဲ့ဖြစ်နိုင်တင်ပေးစီချင်ပါတယ်တဲ့ english music တွေကတော့ဘာသာပြန်ပြီးတော့တင်ပေးထားတာတွေရောနောက်သူ့ရဲ့ lyrics တွေရောအဲ့ဒါကတော့ဒီ online မှာအများကြီးပဲရှာလို့ရတာဖြစ်တယ်ဆရာတို့ page ကနေထူပြီးတော့အဲ့ဒါကိုတင်မပေးထားဘူးနော်အဲ့ music နဲ့ပတ်သက်ပြီးတော့လေ့လာမှုကတော့ကျွန်တော်ဒီမှာသိပြီးတော့ထူးထူးခြားခြားသိပြီးမတွေ့ရတဲ့ပဲကြောင့်ဘာဖြစ်လို့လဲဆိုရင်ကျွန်တော် music ကိုတရားပြန်စနေမြန်မာသချင်းကိုနားထောင်လို့မြန်မာစကားပြောတတ်တာတော့မသိကြဘူးဥပမာဆိုရင်ဟိုဟိုတော့မဟုတ်ဘူးနော်တူနေတဲ့သချင်းမျိုးအဲ့ဒီသချင်းမျိုးတွေကဖြည်းဖြည်းပြောလို့ကိုကလိုက်ပြီးတော့စကားပြောပုံစံလေးရှိတယ်အဲ့လိုမျိုးပြောတဲ့အတွက်ကြောင့်ကိုကစကားလိုက်ပြီးပြောနိုင်တာမျိုးပေါ့နော်အဲ့ဒီတူနေတဲ့၄တန်မျိုးနဲ့ပေါ့နော်အဲ့လိုမျိုးဆိုရင်တော့တမျိုးနော်အဲ့ဒါလည်းမသိကြဘူးအဲ့တော့တချင်းကနေမြောက်ဘက်ပါရလို့ဆိုရင်
တို့ update နော်သက္ကလုံလေးတွေပေါ့တို့ update သက္ကလုံလေးတွေတို့ဒီမှာတောင်းတဲ့ slang လေးတွေအဲ့လိုမျိုးလေးနေရနိုင်တယ် list တွေနဲ့နေကောင်းနိုင်တယ်အခါဒီမှာတို့ link လုပ်ပြီးတော့ပြောတဲ့ဟာလေးတွေသိနိုင်တယ်ဒီလောက်ပါပဲသက္ကလုံအတွက်ကတော့ထူးပြီးတော့အများကြီးထောက်မှမပြူဘူးအဲ့တဲ့ဒီ listening ကိုပိုပြီးကောင်းကျင်နေဆိုရင်ကသက္ကလုံတွေမမနားထောင်ပြီး music ကနားထောင်လို့ရတယ်သက္ကလုံအတွက်ဆိုရင်တော့ဒီကရှင်ကအများကြီးသုံးကြမလို့ဘူးပေါ့နော်အဲ့တော့English music နားထောင်နေတဲ့ဆိုရင် YouTube မှာကိုကြိုက်တဲ့ music like ရှာလို့ရတယ်ပြီးတဲ့ကကာရိုဂီ version နဲ့လိုချင်တာဘလို version နဲ့လိုချင်တဲ့ကြိုက်တာအကုန်ရှိပါတယ်အဲ Zero page မှာတော့တင်ပေးမထားဘူးနော်အဲတင်တဲ့မှာလည်း music ကို Zero entertainment တစ်ခုအနေနဲ့ပဲအဲလေ့လာတယ်နောက်ဝင်နောက်တစ်ခါ Zero ဒီတင်တဲ့မှာတစ်ခါဒီမှာ activity လုပ်တဲ့အခါပဲသုံးပါဒီ music ကနေတီးတဲ့စတင်တော့ Zero ထည့်မထားဘူးသူ့တဲ့အကျိုးတရားမရှိရတဲ့ Zero သုံးပါ Okay